အားလုံးမဲ့မင်္ဂလာပါကျွန်တော်မောင်ပေါင်းဖြစ်ပါတယ်ကျွန်တော်ဒီနေ့မှာတော့ဒါလေးတွေစားကြမှာပါမှာပါစမ်းမောင်လေးပေါ့နော်ကျွန်တော်တို့အော်ကင်မရာမောင်လေးနော်ပါ yeah ဟုတ်ကျွန်တော်တို့ဒီမောက်ပေါ့နော်အဲ့မောက်ကိုကျွန်တော်စားပါမယ်အဲ့ဒါကတော့ပေါက်လိုက်တယ်မွေးနာသူ့ခေါ်လာတော့တော်လက်နာပါခင်ဗျာအာရခဲ့ပါပြီနောက်ဆုံးတော့ညံတမပါမဟုတ်ဘူးနောက်ကတော့အရင်ကောင်းပါခင်ဗျာโอเคน่าสักถ้าจะเราย้ายไปในตัวจะช่วยได้ใช่ป่ะล่ะစလုံးရင်ကောင်းမလဲ။ဒါလည်းမကောင်းဘူးကျွန်တော်ပြန်မဆက်ဆံမယ်။နောက်တစ်ထောက်။ Okay.စားဘောပါပဲ။အဲ့တော့ကောင်းမကောင်းမလားပြန်မကျွန်တော်ကျွန်တော်ဆက်ဆံမယ်။မာပါ။အဲ့တော့ဒီဗီဒီယိုလေးကိုတိုင်းကြတာလို့ရှိရင် like and subscribe လေးလုပ်သွားပေးကြပါဦးခင်ဗျာ။အဲ့တော့ bye bye